အခုမှဆိုနေပြည်တော်မှာဘုရားတည်မယ်သူတို့ဥပ္ပါဒသန္တိတည်မယ်ဥပ္ပါဒသန္တိဆိုဘေးရန်တွေကြီးမယ်အခုလဲရုပ်မြင့်တန်ကြီးမှာတွေ့နေတာပဲကဘာသူကဘာသားများနဲ့မြန်မာနိုင်ငံနိုင်ငံသားများဘေးရန်တွေခတ်သိမ်းကင်းကျင်းရအောင်အဲပဋ္ဌာန်းတရားတွေညွှန်နေပါဆိုဘေးရန်တွေဆိုတော့ဘာဘေးလဲအဲ့လိုမေးပြီးတော့အဘယဘေးမရှိဆိုနိဗ္ဗာန်ကိုလဲအဘယလို့ခေါ်တယ်နိဗ္ဗာန်ဒီဘေးမရှိဟုတ်ပြီအဲ့ဒီဒီစကားလုံးကမှန်တယ်ဆရာတော်ဟောပြီးသားပဲအဘယလာဘမုန်ကြီးတော့မဟုတ်တော့ဘူးအဘယဘေးရန်ကင်းတဲ့နိဗ္ဗာန်တည်းရောအဘယဘေးအလုံးကင်းတဲ့နိဗ္ဗာန်โอเคအဲ့ဒီနာမည်ကြီးအဘယဇေတီထားလိုက်တော့အဘယမုနိဂုရိကုသေးတယ်အဘယလာဘမုနိကျတော့မဟုတ်တော့ဘူးဆိုလာဘမုနိလက်ခေါ်တာဆိုတော့မှားသွားအဘယဘေးရန်တည်းကင်းတဲ့နိဗ္ဗာန်ကိုလာဘရစေသောမုနိဖယားရှင်ကိုယ်စားဇေတီဆိုရင်အထိပ္ပယ်ကဖြောင့်သွားတယ်သူတို့ရဲ့အဲ့ဒီမဖြောင့်တော့ဘူးအဘယလာဘမုနိဆိုရင်လာဘမုနိလာဘကလက်မုနိကဖယားလက်တွေပေးတာဆိုတော့သူကလက်တွေကုံတောင်းတော့သားမလေးသူကုန်းတောင်းတော့တာဦးစောဟိုမှာပါလဲမိုင်းပုံးဆရာတော်ကြီးတัวသူဒိတ်တံကိုထွက်လာတယ်အဲ့လူတွေတန်းစီမေးလိုက်ကျွန်တော်ကျမတို့ဒီသစ္စာဉာဏ်ကိုသိရပါလို့တရားမှဆုမတောင်းဘူးဂျာရုတက်ချင်တာအဲ့လိုဆိုကြီးအခုလက်ဖြန့်တောင်းတာသတောင်းစားတွေပေါ့တဲ့ပြောရတယ်သတောင်းစားဗုဒ္ဓဘာသာသတောင်းစားလို့ခေါ်တယ်အဲ့ဒါသူရှေ့ဆရာတော်ကြီးတည်းကမင်းတို့ကွာဖယားရှင်မှာတောင်းနေတာမောင်တင်တော့ကျမကြီးလေးကောင်းအောင်နင်ကဇေယောင်းကောင်းအောင်နင်ကဂျာရုတက်နော်သတောင်းစားဗုဒ္ဓဘာသာရှေ့ဆရာတော်ကြီးပြောတော့မပြောရဘူးဘာလဲလဲရှေ့ဆရာတော်ကြီးပြောတာအဲ့လိုဖြစ်နေတယ်တဲ့ဟုတ်လားအစင်းမြင့်တဲ့အရိယာလမ်းစဉ်ကိုချပေးရတဲ့အရိယာမကြီးခင်းရတဲ့အာကိုမလျှောက်ဘဲနဲ့ရာထူးလေးတက်ဖို့ဇေယောင်းလေးကောင်းဖို့အဲခုနပြောအစင်ပြေဖို့ကိုယောက်ျားမင်းငယ်တဲ့မရှိဘူးဖះဆိုမင်းတို့သတောင်းစားဘုရားဘာသာဖြစ်နေတယ်တောင်းစားနေတာဟုတ်ဟုတ်လားနော်အဲ့လိုဖြစ်နေတယ်ဆိုတော့အဲ့တော့ခုနဒီဓမ္မစကြာနဲ့အနတ္တလက္ခဏာတကွာအရိယာသစ္စာလမ်းစဉ်အရိယသစ္စာလမ်းစဉ်ဖြစ်ရင်ပုရုဇဉ်တွေအမြင်အနတ္တမြင်လားမြင်တယ်ညီစအရင်ငငယ်ရလို့မချောတော့ဘူးလေငါမှမရှုချင်တော့မင်းမင်းကြီးမှချောတယ်လေဘယ်လိုလဲရှုတည်ငါတို့တငယ်ချင်းမဟုတ်လားချောငါတငယ်ချင်းမှလေချောတယ်ဖတ်တီမာကြီးအနတ္တဘာမှဖြစ်ဘူးအဲ့ဒီအနတ္တကစကလုံးလေးနဲ့အနတ္တလို့သိလိုက်တယ်အစိုးမရဘူးပြောလိုက်တယ်အဲ့ဒါဒီတန်မှန်ပုရုဇဉ်တွေအရက်ထဲကသိတဲ့အနတ္တဖြစ်တယ်ဓမ္မစကြာသုံးပါလားတဲ့အနတ္တလက္ခဏာသုံးပါလားတဲ့အနတ္တမဟုတ်ဘူးဟုတ်ပုဂ္ဂိုလ်တွေကဓမ္မစကြာတုတ်ကိုနားလိုက်ပြီးပြီ။ဘုရားရှင်ကအခုမှတရားဟောမှဖြစ်ခြင်းကြောင့်ခန္ဓာတွေက၅မျိုးကွာ။ရုပ်ဝေဒနာသင်္ညာသင်္ခါရကွာ။အဲရုပ်တွေက28ပါးကွာ။ဝေဒနာကဒုက္ခဒုက္ခကွာ။မဟောသေးဘူး။မဟောသေးဘူး။ဓမ္မစကြာတရားမှာပါတဲ့ဘသူဒီကောဣမံတမံခိပ္ပမေဝအာဇာနိတတိ။ဘသူဒီဒီတရားကိုဟောရင်မြင်မြန်သိမလဲလို့ဆန်ဆန်နဲ့စသွားတာ။ဝိမာရပရမဆင်ဒုတိယဆင်တတိယဆင်အပြင်ဝိသုတိမဲ့ဒီကကြောင့်မလာသေးဘူးအဲ့ဒါမလာသေးဘူးစိတ်ကဘလောက်စေတသိက်ကဘလောက်ယုတ်ကဘလောက်မလာသေးဘူးဒီခုမှ plain ဖြစ်နေတဲ့ပုံကိုတခါမှအနာနုတ္တေသူဓမေသူငါဘုရားတော်မှာအရင်ကမကြားခဲ့ဘူးသေးဘူးတဲ့သစ္စာမသိပြီးသွားပြီရှင်းသွားပြီအဲ့ဒါဘောဓိပင်နဲ့ရှုလမအနုရဏတမသံဘောဓိကိုမရခင်ကယာဝကိဝံစံဘိက္ခုဣမိသူစတုသူအရိယသစ္စေသူသောရတကရံတိပရိဝတ္တယထာဘူးနဲ့အဲ့ဒီ12ပါးသောအချင်းအရာကိုဟုတ်တိုင်းမှဆိုတာမသိသေးလို့အနန္တတုတ်တေသူငါတော့မသိသေးဘူးမင်းဘာမလို့လဲဇန်နေရှိလားရှိတယ်ရှိလို့အာလာရဥဒကတို့ဘယ်ရင်ရတာပေါ့ဒီဝိလာယတိကြီးရှိကွာတော့ရှိလားရှိတယ်ရှိလားရှိတယ်ပရမဇန်ရှိလားရှိတယ်ဒုတိယဇန်ရှိလားရှိတယ်တတိယဇန်ရှိလားရှိတယ်မြေရှိုးလားရှိုးတယ်မိုးပြန်လားပြန်တယ်ဇက်တော်ရမှာဘုရားရှင်မြေရှိုးမိုးပြန်ကတပုံကြီးပဲအရိယသစ္စာရှိလားမရှိဘူးသူလည်းဆိုလိုလိုလေးတို့ကအဲ့ဒီမြေရှိုးမိုးပြန်တော့ကိုယ်ဝယ်ကြတာမဟုတ်ဘူးအရိယသစ္စာကိုကိုယ်ဝယ်ကြတာအရိယသစ္စာကိုသိခြင်းလို့ဘုန်းကြီးဝတ်တာအဲ့မြေရှိုးမိုးပြန်တဲ့အရှိလားရှိတယ်ဘုရားမပွင့်ငင်ရရှိတယ်ဟိုးတော်ကလည်းရှိတယ်သာသနာ့ဘလည်းရှိတယ်ဗြဟ္မဏတွေရလားရတယ်လေဗြဟ္မဏကြီးပေါ့အာလာရဥရကရတယ်လေအာလာရရမင်းတို့အရာတွေဓမ္မစကြာသေချာနားထောင်သားမှာအာလာရရတယ်ဥရကရလာရတယ်ဟာသူမွေးတော့ဒေဝီလာရလာရတယ်ရှေ့ကဘာ40ဣတော်စတ္တလိတကပ္ပဟာဒီကနေကြည့်ကဘာ40မင်းတို့ကဘိုးအောင်တို့ဘိုးမင်းအောင်တို့အဘရသေးတို့မင်းကလည်းရုံးမတန်ညာလာနေတယ်အေးအေးအေးရသေးကြီးကဆေးချေခဲ့ तू ကပြီးသွားပြီ तू ဆေးချေခဲ့တဲ့အဲ့ဒီကြောက်ကြောက်ဆေးချေခဲ့ကြောက်ကြီးကခွတ်မှာပေါ့ခွတ်ရင်အဲ့ဒီပေါ့ရေလေးကြာမှာပေါ့လွယ်လွယ်လေးရဲ့စတ္တနာအိုင်လို့ကင်းပြင်းနေရသာအကြီးကြီးလုပ်ပြီးဗုဒ္ဓချာနယ်အဲ့ဒါဗုဒ္ဓချာနယ်လို့မရိုက်နဲ့ဗုဒ္ဓ culture
Hello, yeah. Buddha Yinjimu era. Buddha Bada Mohu. How the Buddha and Yinjimu, Buddha Bada Yinjimu. Okay. Eddie Yiwa Gudwa. Tabi Eddie Yiya Tauda, Yoga Yoga, Lolalia, Kubi, Eddie Yi, Kubi City, Tula, and I brought a Lolalia. Don't go nearly. She's my yoga pilter, Kuza Yoga pilter, you say. Eddie Chocolate, Yi, you look. I didn't a Kubi City, Tula, but a Balo, see no pandy, Pai Ubana, India Ba. Do to it in the Kubi, she, Balo, two and present go Yakam, really. ดูแลเลยเว้ยดูแลเลยเวรี่อีซี่เลยไอ้เจตีจีตูเสียเอามาเจตีจีจะจอกเผียจีอ่ะซ้อนโกดะชาวาเปล่าเลยส่วนโกไปแล้วโกดะชาวาเปล่าตะคู่แล้วไปเปี่ยวจีนน่ะดิไอ้อยู่อยู่อยู่ดูดิได้หรอล่ะชิชินเลยเว้ยมึงตึกบันนี่แล้วไม่จอกทีอ่ะว่าแล้วไม่สั่นไล่ดากว่าอริยะเทศสารวุยโยมึงเนี่ยญาติมาโพราชันอ๋อเตียหน้ามาส่วนบาลีลามาก็ไม่ได้อยู่บาลีลามาก็ไม่ได้จี้อ๋ออริยะอยู่อะกုံเปี่ยวเด้อ่าก้องไล่ดา ကိုပဲယောဂသမားတွေအဲ့ဒီရေတွေတောက်အောင်မနော်တို့တယ်လေးရေလေးလက်တွေ့မကြလိုက်တာ scientifically မှာ scientific မှာဖြစ်လိုက်တာအဲ့တော့ရှေးကဘာလေးတဲ့နောက်ကဘာလေးတဲ့တည်တယ်နင်ဘာဖြစ်မသိတယ်တည်လို့တော်တော့နာသူ့သားလေးကိုသူ့သားလေးကိုကတော်စမ်းမှာပြောတော့ဘာဖတ်ဆိုခေါင်းမတက်တာလေရှင်ဖြင်းရှင်းသွားပြီဖျားမဖြစ်သေးဘူးဓမ္မစကြာမဟုတ်သေးဘူးโอเคအနာတလောင်းလာတော့မဟုတ်သေးဘူးအရတ္တမညာမရသေးဘူးအဲ့ဒီ ကဘာရှစ်ဆယ်လောက်ပုဂ္ဂိုလ်ခေါင်းမော်တက်တယ်အဲ့ဒီတခုတည်းမှတ်လိုက်ကျန်တဲ့ဝိဇာတွေဆိုအုပ်ဘေးရင်းဆိုအခဏထားကွာဟိုကကဘာ၄၀နော်ကဘာနော်ဘာဖြစ်မသိတာရှေးကဘာ၄၀နောက်ကဘာ၄၀သိနိုင်တဲ့ဒေဝိရရသိခေါင်းမော်ပြတ်ပြတ်ထိုင်ပလိုက်တာပြီးသွားရှင်းပါတို့အဲ့ဒီတည်းစကြည့်ယူလိုက်ခေါင်းမော်ထိုင်လားဟာခုပုဂ္ဂိုလ်ကကျတော့ပညာရှိငိုရဲကြီးတဲ့ပေါ်ကြီးတာကတော့
မတက်တာပျော်လိုက်တာဒါပေါ့ဝန်တာတတ်တော်ရီကျွတ်တန်းဝင်တော့မယ်သူငိုတာတော့မကျင်တဲ့သူမျက်ရည်ကျတာတော့ဩဒီဖះလောင်းပွင့်ဒီဖះလေးဖះဖြစ်ရင်ငါမမီတော့ဘူးအဲ့ဒါမှအိမ်ကိုချက်ချင်းပြန်ပြီးတော့ဟဲ့ဟဲ့ဒီပတ်စံဂရေခြည်တဲ့ပတ်စံနေမင်းယူမလားအဲ့ဒီဂေါရမဒီနေ့တိတ်တတမင်းသားသောရဏအိမ်မှာဖွေးနေမွေးတဲ့ကလေးကတေးရပါဖះဖြစ်မှာအဲ့တော့နာလကလေးကသူ့ဘာယူကြည့်လိုက်ဟာငါဘာကြီးရသူ့ရောရဏရဲ့ဆရာဘိုးတော်အင်စနာရဲ့ဆရာမင်းဆက်ဆက်ဆရာဖြစ်အသက်120ပညာကလည်းတက်တယ်နက်ပြီမှာတက်ပြီဆွန်းခန့်ဆွန်းစားတာဒီလိုပုဂ္ဂိုလ်ပါဇက်ကထွက်တဲ့စကားကောင်းလောက်ကောင်းမှန်ပါအဲ့တော့အဲ့ဒီအဖေကဂရေပစံဂရေပုံဝေးတာသူ့ဘယင်ဆက်ဆက်ဆရာလောက်လာတဲ့ပုဂ္ဂိုလ်ကြီးလေမင်းအဲ့ဒီပစံနေဂရေ40ယူမလားမင်းတော်ထွက်မလား sorry ပဲ sorry ပဲအဲ့ဒီပုဂ္ဂိုလ်လေးဖះဖြစ်မှာနာလကမကိုနေညာလို့တဲ့စောတယ်အစောဆုံးသွားပြီးစောင့်နေတယ်နာလကပြီးသွားပြီဖះဖြစ်တဲ့အတန်ကြားတဲ့ချက်ချင်းလာတဲ့ခொနေပြီးသွားပြီကျန်တာတပားပဲရှိတယ်နာလကမထီမောနေရချင်းအခက်ခဲဆုံးချက်လူတွေ့ရင် तू ကသူ့အတန်ငါစင်းထဲမှာမထဲ့တော့ဘူးဘယ်သူမှစကားမပြောဘူးဒီလူဆွမ်းခံလို့ချင်းရှာကိုကြိုက်ထားတယ်စကားပြောရမှာဆိုလို့ဒါသူ့အချင်းနဲ့ तू ကတပားပဲဖះတဆူမှာတပားပဲအက္ခတာဝကနှစ်ပါးထွက်တယ် तू ကတပားပဲမြတ်စွာဘုရားတရားပြအောင်ခေါ်ပါမြတ်စွာဘုရားကိုနေရခဲ့တော့အရှင်ဂေါရမရေ तू ကဘုရားကိုဆက်လန်းခွဲတာနော်အဟောဆရာသိကောင်းမြတ်စွာဘုရားတပီတော့ရှင်မရကိုဆက်လန်းခွဲပါမယ်ဟာပြီးသွားတယ်ဘုရားဘုရားကိုလူတိုင်းကဘုရားကိုချစ်တယ်ကြည်ညိုတယ် तू ကမဘုရားကိုဆက်လန်းခွဲတာနေရခဲ့တော့နေရခဲ့တော့ပြီးတော့နေရခဲ့တော့ကပလူပဲ तू အကြောင်းတတ်တတ်ခေါ်ပါမယ်နေရခဲ့တော့ကပလူကြောက်ခိုင်းသွားတယ်ပြီးသွားတယ်တချိန်မဲဘုရားတရားနာတယ်တချိန်မဲဘုရားဖူးတယ်တစ်ပင်အောင်မှာတချိန်မဲနေတယ်သူ့ဘာကြီးပြောခဲ့လို့လေသူ့ဘာကြီးပြောခဲ့လို့โอเคဆရာတော့အဲ့ဒါပြီးဓမ္မစကြာဟောမယ်ဆိုတရားဖះလည်းဖြစ်လာကောဩတမထငါ့ကိုနီးလန်းပေးခဲ့တယ်အာလာရဥရကမရှိတော့ခொနှစ်ရက်တတ္တကလင်ကတော်လုံခဲ့တဲ့ခொနှစ်ရက်ကကွလွန်သွားပြီဘေးရောက်သွားလဲအာကိစဉ်ရပုံရှင်းနေတယ်ဇန်းနေအဘိညာဉ်နေဓမ္မစကြာမောခင်နေရှိတယ်လာမပြောတယ်ပတိစိတ်တာတွေတရားခုနပြောတမထပွားတာတွေမပြောနဲ့တော့မင်းတို့လည်းအဆက်အမြင့်ဆုံးဘယ်ရောက်မှာလဲအရုပဘုံနေဝသင်ညာဥရကကြီးကနေဝသင်ညာနာသင်ညာဘုံရောက်မှာမင်းတို့ခုလုံနေတာတဲ့ပုံမြင့်တယ်ကိုသင်ညာတော့လာမပြောနဲ့တော့ဘာလဲလဲကိုသင်ညာတော့မပြောနဲ့တော့ဟုတ်တယ်နော်ဘဲတယ်နေဝသင်ညာဘဝက်အထက်ဆိုဘဝက်အဲ့ဒီရောက်မှာအဲ့ဒီရောက်မယ်လို့အရုပဗျာမကြီးတွေဖြစ်မဲ့သူဘုရားဘာမိန်လိုက်လဲမက်စွာဘုရားက
Mazani Yawada Po O Chinu Itiyahu Manayara A show ye showly is what I got Tamasa Jow down Pioni Bali Pioni Bali Mazani Yawada That's why we are good on a mainly. Tiamana had a show money. I thought another the mother prehendi. That's why we are shamiatiao manalealo. Social mooning a pippas in a pair, the horomova, tambadi. Pizzoli. I don't know, Mesa Viaga, Uruga, Urugale, Maniama Abidoda Kalingato, Mani and Yama Guanodarava. No. That's why him. Sad Dori. Piam Wung and the Messiah Morgan Cheney, Piam Wizinga, Dewila, Abinian Tamaba Ya. Piam, we be Piapia be the Messiah Home, Shea, Jutimi, Alara, Urgaru, the Pinion is Sunny Yad, No, Riatesata. Shishan Live, a tambu arrive. Shamaso, we appoint a tambu, Tadanama, seek a kuwe tambu arrive, a tambu. Zani Yama Mala, Yaja Mayama. A being in Yeshu, Mobi, and Mayahu. Yarute and Lobin, Mamma, Lobin, and Lobin, and Dodo, Aria de Sagaro. Yarutapu, Matapu, Moto. Purava, I will allow you, Yaria Chivu, the cool Luja Mune. Seek at Kogu and the Pogum, and three Tazi Agaro. Mazani Yovadava, Ria de Sago, Machalaya, Machalaya, Matilayadi, Sushumuva. Yaruta Dome, Tamarapia Dome, Puyo Yipi Dome, Taimu Dome, Tatipi Dome, Dudo, Mazani Yove, Balule. Mazani Yazola, Siva was a social neighbor and Mobu. Ria Tessa, Megan Lemuma, Mayanita, social knowledge of Biojana. A little Nalu, Nalu would worry.